AR ဒဏ္ဍာရီပသိမ်ခရိုင်ကံကြီးတော်မြို့နယ်မှာကြံကြားရေးနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနနဲ့အခြေခံပညာဦးစီးဌာနတို့ပူးပေါင်းပြီးကျောင်းသားကျောင်းသူများဗလ9000တိုးဝါစီ၍အသည့်ပညာဘုသူရာများဖလှယ်တက်စီရန်နဲ့စာဖတ်ရှင်မြင့်တင်ရေးလူငယ်စကားဝိုင်းဆွေးနွေးပွဲကိုဇူလိုင်လ24ရက်နေ့နေ့လယ်တနင်္လာအချိန်ခန့်ကအဒလောက်ကြီးရွာအုပ်စုအခြေခံပညာအထက်တန်းကျောင်းခွဲကုန်းစုတင်မှာကျင်းပပြုလုပ်ခဲ့ပါတယ်ဒီလူငယ်စကားဝိုင်းကျင်းပခြင်းရဲ့ရည်ရချက်တွေကိုလည်းပြန်ချိုင်းနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနဦးစီးရရှိတော်စင်မာဦးကယခုလိုပြောပါရယ်ကျမတို့ကံကြီးရောင်မြို့နယ်ပြန်ချိုင်းပြည်သူ့ဆက်ဆံရေးဦးဌာနကဦးစီးရရှိတော်စင်မာဦးဖြစ်ပါတယ်ကျမအနေနဲ့ဒီနေ့ကံကြီးရောင်မြို့နယ်အတွင်းမှာရှိတဲ့အခြေခံပညာကျောင်းတွေကိုကျွန်တော်တို့လူငယ်စကားဝိုင်းလေးတွေဆောင်ရွက်နေတာဖြစ်ပါတယ်ဒီနေ့အနေထားကတော့ကံကြီးရောင်မြို့နယ်အတလောက်အထက်ကခွဲမှာလာရောက်ကျင်းပတာဖြစ်ပါတယ်ကျွန်တော်ကျောင်းသားကျောင်းသူလေးတွေအနာဂတ်နိုင်ငံတော်ရဲ့တာကောင်းရည်တနာလေးတွေအတွက်ကိုယ်ကိုယ်သူတွေတိုးတက်လာမယ်။ကာယဉာဏ်ဆွမ်းရည်တွေတိုးတက်လာမယ်။နောက်တစ်ခါကလေးတွေဗလာ9000ပြည့်ဝတဲ့ကျောင်းသားကျောင်းသူတွေဖြစ်လာပြီးတော့နိုင်ငံတော်အကျိုးပြုမဲ့ရင်သွေးငယ်တွေပေါ်ပေါက်လာဖို့အတွက်ကိုဌာနအနေနဲ့ဆောင်ရွက်နေတာဖြစ်ပါတယ်ရှင်။အားလုံးကျေးဇူးတင်ပါတယ်။ဦးစွာအခမ်းအနားမှာအချိန်ခံပညာအထက်တန်းကျောင်းခွဲကုန်းစုတဲ့ကျောင်းဆရာမကြီးဒေါ်စင်မာဝင်းကအဖွင့်အမှားစကားပြောကြခဲ့ပြီးကျန်ကြိုင်းနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနဦးစီးရရှိတော်စင်မာဦးကကျောင်းသားကျောင်းသူလူငယ်မောင်မယ်များအသိပညာများတိုးတက်လာစေရန်ပရိသတ်ရှိတွင်ပြောရင်းဆိုရင်ရှိတက်စေရန်ကိုယ်ရည်ကိုယ်သွေးမြင့်မားလာစေရန်လူငယ်အချင်းချင်းရင်းနှီးချစ်ခင်မှုများတိုးပွားလာစေရန်နဲ့စာပတ်ရှင်မြင့်တင်ရေးအတွက်ရည်ရွယ်၍ကျင်းပခြင်းဖြစ်ကြောင်းပြောကြားခဲ့ပါသည်ဆလဘီစကားဝိုင်းဆွေးနွေးပွဲကိုစတင်ကျင်းပခဲ့ရာအထက်တန်းပြဆရာမဒေါ်ဝင်းကီခိုင်ကဥဆောင်ဆွေးနွေးသူအဖြစ်ဆောင်ရွက်ခဲ့ပြီး Great Level မှာမောင်ငိမ့်မောင်ကလူငယ်နှင့်စည်းကမ်းခေါင်းစဉ်ဖြစ်၎င်း Great Dan မှာမောင်မင်းခန့်ကျော်ကလူငယ်နှင့်ဇာရိတာခေါင်းစဉ်ဖြစ်၎င်း Great Level မှာမှတ်နန်းစုစုလိုင်ကလူငယ်နှင့်ဇွဲလုံးလာခေါင်းစဉ်ဖြစ်၎င်းခရစ်တန်မှာနော်ဆုနဒီကကိုကျင့်တရားကောင်းစီဖြင့်၎င်းအသီးသီးဆွေးနွေးကြရာယမယပဦးဆောင်ဝင်းထေကလိုအပ်သည့်များကိုဖြည့်ဆက်ဆွေးနွေးခဲ့ပါတယ်ဒီလိုမျိုးလူငယ်စကားပိုင်းတွေအကျဉ်းပပြုလုပ်ပေးတာကចောင်းသားចောင်းသူတွေအတွက်များစွာအကျိုးရှိသေးတာနဲ့ပတ်သက်ပြီးအထက်ကခွဲကိုစုတဲ့ចောင်းဆရာမကြီးကယခုလိုပြောပါတယ်မင်္ဂလာပါရှင်ကျမကတော့ကံကြီးတောင်မြို့နယ်အထကခွဲကုန်းစုတင်မှာအเจ้าဆရာမကြီးဒေါ်စင်မာဝင်းဖြစ်ပါတယ်ရှင်ဒီနေ့ကျမတို့အเจ้าမှာလာပြီးတော့လူငယ်စကားဝိုင်းလေးကျင်းပပေးတဲ့အတွက်ကြောင့်မလို့ကျမတို့အเจ้าမှာရှိတဲ့အเจ้าသူအเจ้าသားတွေအကုန်လုံးနဲ့အเจ้าသူအเจ้าသားတွေအကုန်လုံးပါဆိုလို့ရှိရင်ပညာရေးဘဟုတုတ္တတွေတူတယ်ဘဟုတုတ္တတွေလည်းအများကြီးရရှိခဲ့ပါတယ်ဒါကြောင့်မလို့တခြားเจ้าမှာလည်းအခြားခြားသောเจ้าတွေအကုန်လုံးမှာလည်းဒီလိုမျိုးလူငယ်စကားဝိုင်းလေးတွေကျင်းပပေးပါမယ်ဆိုလို့ရှိရင်အရင်ပဲကောင်းမယ်ဆိုတာအကြံပြုရင်းနဲ့ဒီကုန်းချုပ်ပါတယ်ရှင်ဒီလူငယ်စကားဝိုင်းကျင်းပပေးတဲ့အတွက်ရရှိတဲ့အကျိုးကျေးဇူးတွေနဲ့ဝမ်းသာပီတီစကားကိုလည်းစကားဝိုင်းမှာပါဝင်ဆွေးနွေးခဲ့တဲ့เจ้าသူလေးတူထံမှာလည်းယခုလိုကြားခဲ့ရပါတယ်မင်္ဂလာပါရှင်။တမီးကတော့ကံကြီးရောင်မြင့်နဲ့အခြေခံပညာအထက်တန်းကျောင်းကွယ်ကောင်းစစ်စ်ကျောင်းမှာပညာသင်ကြားနေတဲ့ Great Dan ကျောင်းသူနော်ဆုနေဒီပဲဖြစ်ပါလေရှင်။တမီးကတော့အခုလူငယ်စကားဝိုင်းလေးမှာကိုကျင့်တရားနဲ့ပတ်သက်တဲ့ခေါင်းစဉ်လေးနဲ့ဆွေးနွေးသွားတာပဲဖြစ်ပါလေရှင်။အခုလိုမျိုးလူငယ်စကားဝိုင်းကျင်းပပေးရတဲ့အတွက်အရန်ဝမ်းသာမိပါလေရှင်။လူငယ်စကားဝိုင်းကျင်းပပေးရတဲ့အတွက်တမီးတို့ကျောင်းမှာရှိတဲ့ကလေးသူငယ်တွေကမသိရတွေကိုတော့ပို့ပြီးတော့သိရှိလာတဲ့အပြင်ဘုသူတရားတွေလည်းပို့ပြီးတိုးဝါရရှိစေပါတယ်။အခုလိုမျိုးလူငယ်စကားဝိုင်းကျင်းပပေးရတဲ့အတွက်သက်ဆိုင်ရာလူကြီးမိဘတွေဆရာမတွေကိုလည်းအများကြီးကျေးဇူးတင်ပါတယ်ရှင်။အားလုံးကျေးဇူးတင်ပါတယ်ရှင်။အဲ့ဒီစကားဝိုင်းဆွေးနွေးပွဲအခမ်းအနားကိုဌာနဆိုင်ရာအကြီးအကဲများကြီးပါအုပ်ချုပ်ရေးမှူးနဲ့တာဝန်ရှိသူများအထက်ခွဲကုန်းစုတည်ရှိကျောင်းဆရာမကြီးနဲ့ဆရာဆရာမများကျောင်းသားကျောင်းသူများနဲ့ကျောင်းသားမိဘများကတက်ရောက်ခဲ့ကြောင်းသိရပါတယ်။ဒီသတင်းကိုကြော်စင်စိုးပြန်ဆက်ကပေးပို့တာပါ။